ောင်းတော့အသမီးတယောက်ရှိရဲ့ငါသမီးတယောက်ဘယ်တယောက်ယူငါသမီးတယောက်ယူတယ်ဘယ်တယောက်ယူမလဲဆိုပြီးတော့အဲ့ဒီရှင်းဆုံးကပ်လိုက်ပြည့်တဲ့ကိုဖိုင်းရပြောတာကျွန်တော်ရှိရပါကျွန်တော်ဝန်ထမ်းတွေအားလည်းကောင်းချွတ်လာတာဗျဒီတပွဲကကျွန်တော်တို့အတွက်မျိုးစင်းကလည်းဒါပမာအသုံးတိုက်ပွဲဖြစ်တာဟုတ်ပြဒီမျိုးမှာပေါ့နော်အမျိုးသမီးတယောက်အသေးကံမရောက်တတ်မပြောက်ဖြစ်ခဲ့ရတယ်ကျွန်တော်ဒီတက်မြန်ပို့ဆို့သွားမလားပေါ့အညာမာဖီးယားတွေပေါ်လာမလားပါတခါလေးကျွန်တော်စဉ်းစားမိရဲ့အညာမာဖီးယားတွေပြေကောင်းစဉ်းနိုင်တယ်နော်စကိုင်းကချိန်နေတဲ့အရန်ရှုပ်ထွေးနေတဲ့